Bonjour. Alors, Unité 5, leçon P au cahier les workbook expliqué par Unité 5, leçon P est avec planning surface. Quelle est l'essence? Répétez à parler. Tight planning, tight schedule. Alors, répétez, on va bien regarder. Selon tout ma carte, unit cahier les workbook les le canal exercice là, concours chier, le mercredi, puis dans chier. Et après, numéro 9, numéro 9, non? 9 ပြီးတော့လို့ရှိရင်တော့ကျွန်တော်10ရောက်သွားပြီဒီမှာ3မုတ်ပဲလုပ်ရမယ် C'est facile လွယ်လွယ်လေးပဲဆိုတော့နံပါတ်9လေးကိုအရင်စမယ်နော်နံပါတ်9က do viens ဒီလိုလေးသုံးထားတယ် do viens from where they come ဆိုတော့သူတို့ဖေကနေလာကြတယ်လေပေါ့ les prépositions à et de et le verbe venir venir ဆိုတဲ့ verb လေးနဲ့ à de ဆိုတဲ့ préposition လေးကဲ venir verb ရဲ့ conjugaison လေးဆိုကြည့်ပါဦး je viens tu viens ils viennent elles viennent nous venons vous venez ils viennent elles viennent Vous répétez après moi, je viens, tu viens, ils viennent, elles viennent, nous venons, vous venez, ils viennent, elles viennent. Quel est le sens? Rebecca? To come so that so to come from to come to bego lie အဲ့လိုမျိုးလေးနဲ့ကျွန်တော်သုံးလို့ရတယ်ဒီမှာကတော့သူကကျွန်တော်လာခဲ့တဲ့ la provenance ထွက်ခွာလာတဲ့နေရာကိုပြတဲ့အနေနဲ့သုံးရမယ့် exercise လေး dit ကပြောပါတဲ့ le pays d'origine des passagers ဒီ passenger တွေရဲ့ pays d'origine သူတို့ရဲ့ origin နဲ့နိုင်ငံ country ကိုပြောပြပါဆိုပြီးပြောထားတယ်ဒီမှာဆိုလို့ရှိရင်လူတွေ et après ce sont leur nationalité ဒါလေးတွေကသူတို့ရဲ့ nationality လေးပေါ့ဆိုဒီ nationality ကိုကြည့်ပြီးတော့ခြေတို့က pays နိုင်ငံကိုပြောင်းမယ်ပြီးတော့နိုင်ငံက masculine ဆိုလို့ရှိရင် from ဆိုတဲ့ဒီပဲနည်းနဲ့သုံးချင်တဲ့ဆိုရင်ဘာကိုသုံးရမလဲဒီပါလိတာ Jew ကိုသုံးရမယ် masculine အနေနဲ့သုံးမယ်ဆိုလို့ရှိရင် Jew ကိုသုံးမယ်တကယ်လို့နိုင်ငံက feminine ဖြစ်နေမယ်ဆိုရင်ရောနိုင်ငံက feminine ဖြစ်နေမယ်ဆိုလို့ရှိရင်တော့ခြေတို့ဒီ de la ဆိုတာလေးကိုသုံးပေးရမယ် de la ကိုသုံးမယ်နိုင်ငံက procreate ဖြစ်နေမယ်ဆိုရင်တော့ခြေတို့က de ဆိုတဲ့အားလေးကိုသုံးပေးရမယ်ဆိုတော့ Jew de la de ဒါလေးတွေအဲ့ဒါလေးတွေပေါ့နော်အဲ့ဒါတွေကိုသုံးပြီးတော့ခြေတို့ကဒီနိုင်ငံလေးနဲ့ပြန်ပြီးတော့ရေးလိုက်ရုံပဲတတိထားရမယ့်ဟာရှိ excuse moi ဒီနားလေးမှာချင်းပတ်သွားတယ် feminine တိုင်းပြည်ဒါ feminine place အတွက်သုံးတဲ့de la feminine တိုင်းပြည်ဆိုလို့ရှိရင်တော့ဘာနဲ့သုံးလဲ de နဲ့သုံးမယ်နော်ဒါလေးမှတ်ထားပြီး feminine တိုင်းပြည်ဆိုလို့ရှိရင် de နဲ့သုံးရမယ်ဆိုတော့ဒီချက်တောင်ခါလေးကြလို့ရှိရင်အဲ့လိုမျိုးပဲပြောသွားတယ်ဆိုတော့ဒါက feminine place အတွက်သုံးတယ်ဒါဒီ feminine တိုင်းပြည်အတွက်သုံးတယ်ဒီလိုမျိုးလေးပေါ့နော်ခွဲပြီးတော့ပေးချလေးမှတ်ပေးရမယ်ကဲဒါဆိုလို့ရှိရင်နံပါတ်9လေးကိုလုပ်ကြည့်မယ်နော်နံပါတ်9ကိုလုပ်ပြီးပြီဆိုတော့မှအောက်ကကျန်တာကိုဆက်ပြီးတော့နားထောင်မယ်နော်နံပါတ်9ပြီးပြီဆိုလို့ရှိရင်တော့နံပါတ်10ပါနံပါတ်10က offray d'avion လို့သူကသုံးထားတယ် offray အချိန်စရာ d'avion flight အချိန်စရာပေါ့နော်လေယာဉ်အချိန်စရာလေး les verbes arriver aller partir venir et les prépositions de à on သူကကြောင့်နည်းနည်းလေးပို့သွားပြီde ပါမယ် a ပါမယ် on ပါမယ်ပေါ့နော်အဲ့ဒီ preposition လေးတွေနဲ့ကျွန်တော်ဒီ verb လေးတွေကိုသုံးတာလေးတွေကဲ arriver verb conjugaison သုံးမယ် j'arrive tu arrives il arrive elle arrive nous arrivons vous arrivez ils arrivent elles arrivent vous répétez après moi j'arrive tu arrives il arrive elle arrive nous arrivons vous arrivez, ils arrivent, elles arrivent. Ok, allez. Quelle est la conjugaison? Je vais, tu vas, il va, elle va, nous allons, vous allez, ils vont, elles vont. Vous répétez. Je vais, tu vas, il va, elle va, nous allons, vous allez, ils vont, elles vont. Ok. Now, partir. Partir. Je pars, tu pars, il part, elle part. Nous partons, vous partez, ils partent, elles partent. Vous répétez. Je pars, tu pars, il part, elle part. Nous partons, vous partez, ils partent,
qu'elle parte ကဲဒါဆိုရင် venir ခုနကတော့ဆိုထားပြီးသားဒါပေမဲ့ပြန်ပြီးတော့ဆိုကြည့်အောင် okay ဆိုကြည့်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့က il faut consulter ကျွန်တော်ဒါလေးကို consult လုပ်ရမယ်ဆိုတော့ page ချာလေးကြည့်ရမယ်ပေါ့နော်ဒီ tableau ဆိုတာကဇယားခွက်ကိုပြောလိုက် tableau မှာအဓိပ္ပာယ်အမျိုးမျိုးရှိတယ်ဥပမာဆိုလို့ရှိရင် tableau ဆိုလို့ရှိရင်နေ့တော့ il y a un tableau sur le mur ဒီလိုလေးတော့ဒါဆိုလို့ရှိရင်နေရပေါ်မှာပကြီကားတစ်ချက်ရှိတယ်အဲ့လိုလေးဖြစ်ပါမယ်ပကြီကားဆိုတဲ့ဒီနဲ့တော့မယ် et ensuite ဥပမာဆိုလို့ရှိရင်အခန်းတွေထဲမှာစာသင်ခန်းတွေထဲမှာပေါ့နော် écrivez au tableau ဒီလိုလေးတော့မယ် écrivez au tableau ဒါဆိုလို့ရှိရင်တော့whiteboard ဒါမှမဟုတ်လို့ရှိရင် blackboard board မှာလာပြီးတော့ရေးပါဆိုတဲ့ဒီဖြစ်ဒီမှာသုံးထားတဲ့ tableau ကကြတော့ကျွန်တော်ဒီလိုမျိုးဇယားကွက်လေးတွေပြောတာပေါ့နော် consulter les tableaux ဇယားကွက်လေးတွေကိုကြည့်မယ် et consigner ça c'est inform လုပ်ပါ les personnes သူတွေကို inform လုပ်ပေးရမယ်ကဲဒါဆိုရင်ဒီဟာလေးတွေကိုအသေးချာလေးကြည့်ပြီးတော့ဖတ်မယ်နော်ပြီးတော့လို့ရှိရင်မေးခွန်းလေးတွေ17ခုရှိတယ်အဲ့ဒီမေးခွန်းလေးတွေကိုလည်းသေချာနားလည်အောင်ဖတ်မယ်မေးခွန်းကိုသေချာနားလည်အောင်ဖတ်ပြီးတော့ပြီဆိုတဲ့အခါကျတော့မှကျွန်တော်အဖြေလေးပြန်ပြီးတော့ဖြေပေးရမယ်ဥပမာဆိုရင် d'où vient from where come ပေါ့နော် le vol VU 901 VU 901 le vol VU 901ဆိုတော့ဒီ flight လေးအဲ့ဒီ flight လေးကတဲ့ဘယ်ကနေပြီးတော့လာတာလဲဆိုပြီးတော့သုံးထားတယ်ဒါဆိုလို့ရှိရင်ဘယ်ကနေပြီးတော့လာလဲကိုဒီမှာရှာပြီးတော့ဖတ်မယ်ဖတ်ပြီးသွားလို့ရှိရင်တော့ဒီမှာလာပြီးတော့ဖြည့်လိုက်အဲ့လိုမျိုးလေးသွားမှာပေါ့နော်ဆိုတော့ attention à la structure de la phrase sentence structure လေးကိုတတိထားပေးရမယ်ဒေတာလေးရေးဖို့လုပ်ကဲဒါဆိုရင်နံပါတ်8လေးကိုလုပ်မယ်နော်နံပါတ်8လေးပြီးပြီဆိုတော့မှနံပါတ်9ကိုဆက်ပြီးတော့ကြည့်ပါမယ်နံပါတ်9 projet d'entreprise တော့ company project လေး le future proche လေးကဲသင်ထားပြီးသား future proche ဆိုတာက aller au présent plus verbal infinitive aller verb ကို present အနေနဲ့သုံးပြီးတော့အနောက်ကနေပြီးတော့ verbal infinitive လေးတွေကိုထည့်ပေးရဲအဲ့ဒါကို future proche လို့ခေါ်တယ်ဆိုတော့ exprimer les projets de la compagnie aérienne avec le future proche future proche နဲ့ဒီ air company ရဲ့ project လေးတွေကိုဖော်ပြပေးပါတဲ့ဆိုတော့စစ်တမ်းလေးဒီနှစ်မှာဆိုလို့ရှိရင်တော့les projets ဒီ project လေးရှိတယ်ပေါ့ဒါဆိုရင် l'année prochaine နောက်နှစ်မှာဆိုလို့ရှိရင်ဆိုပြီးတော့ကျွန်တော်ကဒီမှာပုံထားတဲ့ verb လေးတွေကိုချိန်ပြီးတော့ future proche ပုံစံကိုပြောင်းပေးလိုက်ရုံပဲ le nom de la compagnie va changer အဲ့လို sentence ဆိုမျိုးစင်တာလေးကိုဆက်ပြီးတော့ရေးပေးလိုက်လို့ရှိရင် numero 9ကအားလေးပြီးသွားပြီဘေကကြတော့ imaginer une autre société company နောက်ထပ်တစ်ခုကိုကိုယ့်ဘာသာကို imagine လုပ်မယ် et expliquer ရှင်းပြရမယ် ces projets သူ့ရဲ့ project တွေကို to une feuille à part စာရွက်အလွတ်တစ်ခုမှာထပ်ပြီးတော့ရှင်းပြရမယ်ဆိုတာကကိုယ့်ဘာသာကို future proche ကိုသုံးပြီးတော့ company ရဲ့ project လေးတွေကိုရေးရမယ်ဆိုတော့ company project ကိုရေးရမှာအခက်တွေ့တယ်ဆိုလို့ရှိရင်ကိုဘာလုပ်မလဲပေါ့နော်ကျွန်တော်အခုဆိုရင်နှစ်လဲကုန်တော့မယ်ဆိုတော့ကိုနှစ်ကုန်တဲ့အချိန်ကြလို့ရှိရင်ဘာတွေလုပ်မလဲဒါမှမဟုတ်ကိုလတလားရဲ့အစမှာဆိုရင်ဘာတွေလုပ်တော့မှာလဲပေါ့နော်အဲ့ဒါလေးကိုရဲ့ action ပေါ့အဲ့ဒါလေးတွေကို5ချောင်းတစ်ချက်ကိုရေးထားပေးရမှာဖြစ်ပါတယ်ဆိုတော့ဒါတွေအကုန်လုပ်ပြီးတော့လို့ရှိရင်တော့ကျွန်တော်ဒီကာရေးရဲ့လက်ဆုံးပေးကာရေးလေးအကုန်ပြီးသွားပြီပေါ့နော်ဆိုတော့အကုန်လုံးလုပ်မယ်နော်ပေချာလုပ်ပြီးသွားပြီဆိုတဲ့အချိန်ကြတော့မှဒါနောက်တစ်ပိုင်းကိုဆက်ပြီးတော့နားထောင်မယ်ကဲလုပ်ဖို့အတွက်ဒီနားလေးမှာခဏလေးရက်လိုက်ပါအောင်နော်โอเคအခုက corriger ပေါ့နော်ကျွန်တော် on va corriger အဖြေတိုက်တာမယ်ဆိုတော့အဖြေတိုက်မယ်ဆိုတော့ပထမဆုံး France က de France ဒီလိုလေးဖြစ်မယ် Japon ဆိုရင် du Japon des États-Unis d'Ukraine du Vietnam de Russie des Pays-Bas d'Italie du Brésil de Corée ဒီကောင်စားဒီလိုလေးသွားပေးရမယ်အဲ့ဒါမှန်နေဆိုလို့ရှိရင်တော့ numero 7ကအကုန်ပြီးပြီနောက် numero 8ကကြတော့လွယ်တယ်နော်arrivé à Paris Paris ကိုရောက်မဲ့ဟာဆိုတဲ့အခါတော့ဒီမှာပေးထားတဲ့မြို့တွေကကြတော့ ce sont les villes de provenance ထွက်လာတဲ့မြို့တွေဖြစ်သွားတယ် départ de Paris Paris ကနေထွက်ခွာတယ်ဆိုတော့ Paris et la provenance et les villes sont les destinations Paris က provenance ထွက်ခွာလာတဲ့နေရာဖြစ်ပြီးတော့ဒီကပေးထားတဲ့ B မြို့လေးတွေကကြတော့ce sont les destinations destination လေးတွေဖြစ်သွားတယ်ဒါဆိုရင် d'où vient le vol
PU next on PU next on ဘယ်ကနေလာတယ်လဲဆိုတော့ဒါပီယောကနေလာတယ်ပေါ့ဒီလိုလေးဖြစ်ပါတယ်ဒါမှမဟုတ် the Côte d'Ivoire ကနေလာတယ်လို့လည်းကျွန်တော်ပြောလို့ရတယ်သူကမျိုးကိုပြောမလားနိုင်ငံကိုပြောမလားဆိုတဲ့ဟာမျိုးမခွဲထားတာဖြစ်တဲ့အတွက်ကြောင့်မို့လို့ဘယ်နေရာကလဲဆိုတော့ဒီနေရာကဒီလိုပြန်ပြီးတော့ပြောလို့ရှိရင်ရပြီဒါဆိုရင် où arrive l'avion en provenance d'Alicante ကနေထွက်လာတဲ့ဒီ avion flight ကဘယ်ကိုရောက်မှာလဲ Alicante ကနေထွက်လာတဲ့ flight ဆိုတဲ့အခါကျတော့ဒီမှာ Alicante ကနေထွက်လာတဲ့ flight အဲ့ flight ကဘယ်ကိုရောက်မှာလဲ Orly-Sud ကိုရောက်မယ်Orly-Sud ကိုရောက်မယ်ဒီလိုမျိုးလေးပြောလို့ရှိရင်ရနောက်တစ်ခု de quel aéroport part le vol AF5555ဆိုတော့ AF54 ဆိုတော့ဒီ45ပေါ့နော်ဆိုတော့5လေးလုံးကဘယ်ကနေပြီးတော့လာတာလဲဘယ် airport ကနေလာတာလဲဆိုတဲ့ခါကျတော့ကျွန်တော်ဒီမှာကြည့်လိုက်တဲ့ခါကျတော့သူဒီလာတဲ့ airport က Loissy ကနေလာတာဖြစ်တယ်ဆိုတော့ de Loissy ဒီလိုလေးကျွန်တော်သုံးပေးလိုက်ရEt après, où va le vol des 051 sur le flight d'Aérodroit, sur le pilotage, des 051 part à Athènes et des Godouare, en Grèce, Godouare, du les Godouare, qui l'ont eu. Ça fait une main. De quelle ville part le vol CRL 716? Donc, CRL 716,ဘယ်ကနေပြီးတော့လာတာလဲဒါပေမဲ့ဘယ်မျိုးကနေလာတာလဲဆိုတော့အာဂါကြီးလေးကိုထည့်ပြီးတော့ဖြေမှာပဲရမယ်ဂျူမာခေါ့လို့ဖြေလိုက်လို့ရှိရင်တော့မှားပါမယ်เนาะဒါလေးသတိထားရမယ်ဒီမျိုးနဲ့ဖြစ်တာလို့မျိုးလေးဖြစ်တဲ့ဒါဂါကြီးဒါလေးဝယ်ကြုံထည့်ပြီးတော့ဖြေပေးရမယ်နောက်တစ်ခု à quelle heure arrive le vol en provenance d'Amsterdam Amsterdam ကနေထွက်လာတဲ့ပေါ်flight ကဘယ်အချိန်ရောက်မှာလဲတဲ့ Amsterdam ကနေထွက်လာတဲ့ flight ကရောက်မယ့်အချိန်က 11:55 arrivé လို့ပြောထားတော့11:55မှာရောက်မယ်နောက် quelle est la destination du vol JAV 1402 JAV 1402ရဲ့ destination ကဘာလဲဆိုတဲ့အခါdestination တောင်းကကြတော့ကျွန်တော်တောင်းလေးထည့်ဖြည့်လို့ရတယ်အကာဘာကထည့်ဖြည့်လို့ရတယ်ဒါမှမဟုတ်လို့ရှိရင်Jordani ပေါ့နော်ကျွန်တော်ဒီညာလေးကိုထည့်ပြီးတော့ဖြည့်လို့လည်းရတယ်သူက destination ပဲမေးထားတာဖြစ်တဲ့ဆောင်းမို့လို့ဒီချက်ကတော့မြို့လေးကိုပဲထည့်ပြီးတော့ဖြည့်ပေးလိုက်Numéro 8 de quel pays vient le vol AF8230 AF8230 ကဘယ်မျိုးကနေပြောလာတာလဲဆိုတော့ဘယ်paysဘယ်နိုင်ငံကနေလာတာလဲသတိထားရမယ်နော်ဘယ်နိုင်ငံကနေလာတာလဲဆိုတော့မေးထားရဲဆိုချင်လို့ pays ပါဒါလေးကိုထည့်သုံးရမယ်ဒီ pays ပါနယ်သာလန်ကနေလာတယ်ပေါ့ဖြစ်ပါတယ် Et après d'où arrive le vol UX 1280 UX 1280အဲ့ဒါကဘယ်ကနေလာတာလဲဒါလီကွန်ကနေလာတယ်ဒါမှမဟုတ် Spain ကနေလာတယ်လူလေးထည့်ပြောလို့ရတယ်သူက do လို့ပြောထားတော့မြို့ပဲထည့်ထည့်နိုင်ငံပဲထည့်ထည့်ကိစ္စမရှိဘူးနောက်နံပါတ်10 à quelle heure part le vol AF 3160 AF 3160 AF 3160ကဒီညမှာဘယ်အချိန်မှာထွက်မှာလဲဆိုတော့ 15 10:15မှာထွက်မယ်ပေါ့ဒါလေးပြောလိုက်လို့ရှိရင်ရပြီEt ensuite, de quelle ville part le vol JAV 1402 JAV 1402 Allez, ဘယ်မျိုးကနေထွက်မှာလဲ de Paris ကနေထွက်မှာဆိုတော့ de Paris ဒီလိုမျိုးလေးထည့်ပြီးတော့သုံးလိုက်လို့ရှိရင်ရပါပြီအဲ့ဒါပြီးတော့နောက်ဆုံးနံပါတ်6ပါနံပါတ်6ကတော့လွယ်တယ်ဒီထဲကတော့ sentence အပြည့်စုံတော့မရေးထားတော့ဘူးသတိကထားရမှာကကျတော့ student စက်သက်လေးကိုသတိထားမယ်ပေါ့နော်la diffraction ဆိုတော့ va acheter ဒီလိုလေးဖြစ်မယ် les hôtesses အများဆိုတော့ vont avoir notre compagnie ဆိုတဲ့အခါကျတော့ va faire nous ဆိုတဲ့အခါကျတော့ allons travailler nous allons proposer vous allez voyager les avions vont être ဒီလိုလေးသုံးလိုက်လို့ရှိရင်တော့ရပြီဆိုတော့နံပါတ် B ကတော့ကိုပါကိုလုပ်ပြီးတော့လို့ရှိရင်ဒီချက်ကိုပို့ပေးပါပြန်ပြီးတော့စစ်ပေးပါမယ်ဆိုတော့ဒီနေ့ရဲ့အင်စာကနံပါတ် B လေးဖြစ်ပါတယ်ဆိုတော့နောက်ထပ်တစ်ချိန်မှာပြန်ပြီးတော့တွေ့ပါမယ် au revoir